ဒီမှာပြည်သူများရှင်အပတ်စဉ်တင်ဆက်ပေးနေကြပြီးစမတ်ဘီဇနက်ဆက်စီစဉ်ကိုတင်ဆက်ပေးပါရောင်းမယ်ကျွရှုအပင်းနေကြတဲ့နေနေရက်ကမိဘပြည်သူတွေအားလုံးနဲ့ဒီနေ့အစီအစဉ်မှာလာရောက်ပြီးကိုယ်တိုင်ကိုယ်စားကျွရှုနားဆင်ပေးကြရင်အင်တာနက်အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါရရှင်ကျွန်တော်ရဲ့ဘီဇမတ်ဘီဇနက်ဆက်စီစဉ်အစောရင်တော့မိဘပြည်သူတွေရဲ့ဘဝမှာအောင်မြင်တဲ့စ
ဆက်ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပထမဆုံးနဲ့စူးစမ်းရှုံးခင်ကြားလိုက်နေရမှာလဲစစ်မှန်တဲ့အောင်မြင်မှုရရှိဖို့အတွက်ကတော့နိစနစ်ကြောင့်နဲ့လမ်းကြောင်းမကံပုတ်ကလည်းရှိစီပါတယ်ဒါကြောင့်မလို့ဒီဘက်မှာဆိုလို့ရှိရင်တော့မိဘပြည်သူတွေအတွက်ဘယ်လိုမျိုးအောင်မြင်တဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆွေးနွေးတက်ဆက်ပြီးတော့မလဲဆိုတာကိုမိဘပြည်သူများအားလုံးနဲ့ကျွန်တော်တို့နဲ့အ
anger management ni patat pi yo ba no belo myo sait tota chat dai kha ma belo myo sima khan kwe ya me so de a chang ya re ko swin ni tin set pi ga ni di ba ma so lo shin ya sin ya ni ne ba no a myin sin ne patat pi yo belo myo a chang ya re ko swin ni pi bo twa yee sait tha le so da ti pya sin shin Okay, Vazia. The Eshet Dialo Sore Kamawano, Amy Mune, the Eshet Diaga, Palomio Sandra Mushim Lazar, Yens on Tisa Marisha. ဟုတ်ကိုတခြားသူတွေကဘယ်လိုမြင်မလဲဆိုတဲ့အပေါ်ကိုယ်တို့ကများလုံးလို့လူတွေကြားထဲမှာသွားလာလှူရှားရတယ်အထက်ခဲဖြစ်တာလဲစိတ်ချင်ကိုချက်တယ်လို့ကြောက်တယ်။ဒါမှမဟုတ်ချက်တဲ့အခါမှာကျွန်တော်သိပါတယ်ချက်တဲ့လူပြောတာခြေချင်းပြောရင်လူတွေကြားထဲမှာသွားချင်တယ်။တက်လာဆုံးသူကြောင့်တက်နေမယ်ကြောင့်လည်းနေမယ်။အဲ့တော့လူတွေနဲ့မပေါင်းသင်းမတူးမှလူအောင်ရအောင်။တယောက်တစ်လူက ရောက်တဲ့လို့ဟာရှက်တဲ့စိတ်ဟာအောင်မြင်ခြင်းကိုကြီးမားစွာနောက်ဆက်ဖြစ်စေ။ချက်လို့ပုံနေခြင်းမလုပ်တော့လူတွေနဲ့သူပြောတော့ဘူး။တက်နိုင်ဆုံးသူရှောင်းနေ။ရှောင်းရင်းရှောင်းနေလည်းဒူဝသာရှောင်းလို့မကအောင်မြင်ခြင်းကိုမှရှောင်းနေ။ဒါရောက်တော့ကျွန်တော်တို့အားလုံးဟာလူတွေအောင်မြင်ခြင်းကိုလူတွေရပဲဆုံးဖြတ်ပေးတာ။လူပြောရင်အောင်မြင်ခြင်းကြာဆုံးခြင်းဟာလူတွေနဲ့ပဲဆက်။ဘယ်သူမှမတတ်မှ
ရှက်ချင်းရဲ့အခြေခံကိုတော့ပြောတာဒီလိုရှက်တယ်ဆိုတာခုနကကျွန်တော်ပြောခဲ့တယ်ဘုရားကပို့ဘယ်လိုများအထင်ကြီးစားတယ်အဲ့ဒီအပေါ်မှာအာယုံဆိုင်ဥမာသာကတော့တချို့သူတွေအပြင်ပြတ်ခံတယ်ဘဝစားနေတာအကြည့်အကနာရောက်တယ်အဲ့ကမှမိဘနာမိတယ်တော့ကျွန်တော်အာယုံနောက်တာသူပြင်သူကအဝိဇ္ဇာပွားမယ်မိဘလည်းကောင်းတယ်ဒါကြောင့်သူကနောက်ကိုအတွက်ရွေးနေတာပေါ့နာချင်းမနာချင်းဆိုတာတဲ့လူတွေသူ့ကိုဘ
ဆိုအွေးဝင်လာတာဟုတ်တော့နောက်ဆုံးသူပြောင်းကြည့်နောက်ဆုံးဝင်လဲခင်ဗျားပြောအဲ့ခါမှာသူကမအားရဲ့ကိုယ်ပေါ်မှာထားတဲ့တင်ပြချက်အလုံးအမေးဘူးဆိုင်လာတဲ့အခါနောက်ဆုံးဒီလူတွေကိုတွားဖို့လာလို့သူကခတ်တာအော်ဒီလိုဝင်လဲဟိုလိုပြောမှာပဲဟိုလိုဆိုလဲဒီလိုပြောမှာပဲဆိုနောက်ဆုံးပါတယ်မတော်တာအေးတော့နောက်ဆုံးပြောတော့နောက်ကျွန်တော်တို့ကသူများကပို့ဖို့လို့ထင်တယ်လဲဆိုတော့အထင်တအားများလာပြီတပတ်ကရှေ့ရုံနဲ့စိတ်ပြီးဖြစ်လာအဲ့ခါမှာကျွန်တော်တို့ကအတတ်နိုင်ဆုံးလူတွေနဲ့ဒီရှောင်းပဲရှောင်းပဲလုပ်ခြင်းအဖြစ်လုပ်တဲ့အလုပ်ကိုရေးကောင်းပြီးလက်လုပ်ဖို့ဆိုတာโอเคပါဆရာတချို့လူငယ်တွေอ่ะဆိုလို့ရှိရင်ပေါ့เนาะဒီရှယ်ရွန်စိတ်ကြောင့်ပေါ့เนาะလူတော်မတူရဲတဲ့သူတွေလည်းရှိပါတယ်ဒီလိုလူငယ်တွေအတွက်ပေါ့เนาะသူရဲ့ဒီပတ်ဝန်းကျင်မှာရှိတဲ့မိဘဆရာသမားတွေအနေနဲ့အောင်မြင်မှုလမ်းကြောင်းပေါ်ရောက်အောင်ဘယ်လိုမျိုးတွန့်တင့်ပြီးလှုပ်ရှားနိုင်မလဲဆိုတာကိုလည်းသိချင်ပါတယ်ရှင်။ဒီဟာနဲ့တော်တော်လေးကောင်းတယ်။ဒီကလူတယောက်ကဘာကြောင့်ဒီများငါ့ကိုဘယ်လိုထင်မလဲလို့တအားတွေးဒီလိုလေးပဲသူတအားဝန်ခံနေတာ။အငငယ်ကလေးကတအားအဝေမှန်ခံရတဲ့အခါသူကဘာလို့လဲသူစိတ်ထဲမှာနာလို့လည်းငါ့ကိုဝေဖန်ပါဆိုတော့သူများရဲ့ဝေဖန်တာကိုသိရတဲ့အခါနောက်ဆုံးအဲ့ဒီဝေဖန်တာကြီးကသူစိတ်ထဲမှာဆွဲလာတယ်။ဘယ်တော့သူကတကူးလုံးပုံမှာဆိုရင်သူများမျက်နှာပဲကြည့်တယ်။သူဘယ်ကိစ္စလို့တော့မှမိဘကိုပြောခဲ့တယ်။ဆရာကဘယ်လိုပြောလဲ။တကယ်ချင်းများဘယ်လိုပြောလဲစသဖြင့်။အဲ့လိုမျိုးကျွန်တော်ဝေဖန်မှုတွေကို
น้าท่านบาเมียได้ครับน้าท่านเนี่ยเมียพี่ตะไคร้อาชีพเนี่ยเงยๆได้เอาตัวเจ้าไปคุยมันนะครับนี่ลงมาเมียไอ้ตัวมาคุยมันนะครับไอ้เหมียนี่ว่าเลยครับแต่ว่าก็ไม่ใจที่มันนะครับอันนี้แต่ว่าตัวอะไรอาชีพอ่ะเราก็บาอาชีพเลยสิเนาะคุยมันจริงคุยมันขันยาได้บ่ครับสู้อีกแต่ติดครับแล้วตัวก็ปุ๊บๆเลยคุยมันมาไปคุยมันถึงเนี่ยครับตะกาวอยู่แล้วจุ๊บอยู่เลยสิ อ่ะมีว่าพอเราไม่รู้มาอ่ะตัวพอมาบาลงมันไม่ได้ยินเสียงเลยมีเราเลยไม่ได้ยินเสียงเลยแต่เราดูเงินเที่ยวตัวบาลงเฉยๆตัวเดียวเนี่ยไม่ได้ยังบอกหรอกเราเบียวเฉยๆอันนี้ก็เบียวเองตัวบาลงจับไม่เป็นเนี่ยเมียเนี่ยไม่รู้ด่าไปไทยด้วยอ่ะเราเบียวกันมาจับตัวเล่นเนี่ยพวกตะเกียร์อาชีพเราเบียวกันมาจับตัวบาลงเบียวเราเราจะเก่งแน่ของมันเลยไปพิจารณาตัวตีมันติวตัวปีกัน วิบากเราดีไม่ดีงานเวลาเราดูแล้วเราทุกคนเราไปอะไรเนี่ยโอ้เราไปเลยเราลงไปแล้วเราจะเรามีว่าสิ่งเดียวมาตัวตรงจากถ้าเวียนถ้าเวียนไปเลยก็ทำดีแต่ละคนด้วยใช่ไหมแล้วเราลงมาทำไมมาสุดแล้วเชื่อคนเดียวเดียวเนี่ยครับเราลงมาโอ้ดูเช่นเดียวกันเราตัวเราตัวเราจับนะแล้วที่ชีวิตตรงนั้นทุกคนเราสู้ใช่ไหมครับดูเรื่องของที่ตัวเองสั่งจริงๆเป็นสิ่งที่ว่าในโบราณเนี่ยนะเราอยู่ ใช่ไหมไอ้ความหมายตรงนี้ว่าผมยอมนิ่งนั่งเสียมาดูยอมนิ่งนั่งซะเดี๋ยวเจนี่จะคุ้มกูจ้ะคุณแม่ก็มาบ้องจินดูคุณพ่อก็มาบ้องจินดูเดี๋ยวเทนี่จะเจ็บยอมนิ่งนั่งซะพูดจาว่าใช่นั่นสิจ้ะเนาะคุณแม่เลยก็มาบ้องจินดูคุณพ่อเลยคุณแม่ก็บ้องจินดูเขาบ้องจินยังตามเลยเวียนไปข้างหน้ามาเจ้าเลยเจ้าข้างหน้าเนี่ยคุณแม่ก็สิ่งที่เด็กจะมาบ้องมันเนี่ยกว่าเดี๋ยวเรื่องเดียวเดี๋ยวจะรู้ว่า มีว่าเสียอะไรดีกว่าเราต้องเราจะรู้เรื่องเกี่ยวกับมีว่าเสียอะไรเราอ่ะอยู่ตัวบอสสาวมีไหมเว็บมันเราจะรู้ตัวเลยแต่ไม่แต่เพียงแต่บอสสาวมีเว็บมันเว็บมันน่าจะอะไรอย่างตัวเดียวเราจะรู้เว็บมันจริงๆอย่างตัวจริงว่าตัวรู้ถึงแล้วเบลว่าก็เลยสุดแล้วอยู่ตัวบอสป่าเลยเว็บมันจริงน้ำปวดมาเปลี่ยนเสียทุกคู่มีบางคู่ยังไงอะไรเบลสุด แม่พี่เอาอะไรมาเนี่ยเจ้าบอสสาวเนี่ยตุ๊กพี่เราไหนว่าแต่ไหนน้าเราคนนี้ยินดีอะไรบ้างมาคุยดูเลยมันตัวยาวสุดอะไรอย่างตัวเองเนี่ยมันจะรู้ว่ามีว่าเสียอะไรกันนะครับแม่พี่พวกตาที่มีคนเดียวเขาบอกว่ามีแม่พี่เนี่ยคุยเนี่ยตาเนี่ยคุยดูดีนะแต่แกเอาเงินซื้อเจนเนอร์สุดนี่ตุ๊กมาคุณอาพี่เดชเชื่อเนอร์สิ่งกูว่ากูมีว่าได้เพียง ตะโกนเนี่ยมันตัวเองเนี่ยตัวเองเนี่ยพี่แม่ที่เสกอ่ะน้ำมันเลยประชาชนที่เป็นคนยืนตะโกนอาพี่ตัวสวยอะไรพี่แม่มีตัวแบบพี่แม่ตัวเราก็ว่ากูเนี่ยสาดตัวเองเฉยมาดาวจะรู้ว่าลีลาพี่เราตัวโอเคแล้วรู้ว่ากูมาตัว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 ตั
ဝေဖန်တာဆိုတာကကဲ့ရဲ့အစိုးဆုံးမဟုတ်ဘူးဝေဖန်ကဲ့တာနဲ့အစိုးတာရှိတယ်ဟဲ့လားအချက်ပွဲတာအချို့သူမိဘဆရာရှိတယ်ဒီလိုတော့လိုက်ပြီအဲ့ဒီကောင်ကဘယ်တော့ပုံကြရလာငါပြောပြဆိုပြီးခေါ်ပြီးတော့ဟာတာလို့ဘယ်ကိစ္စလုံးကအဲ့ဒီကောင်ဘလို့ပြောတာကြည်စမ်းဘယ်တော့ကြည်စရာကောင်းလဲကျန်းလူတွေဝိုင်းရှိကြအဲ့ဒီအခြေအနေကိုပုံပြောကြတယ်သူကတာပြန်ကြားခဲ့တော့မဟုတ်သူမြင်ခဲ့သူတဘလောက်များဆိုတာဘယ်ရောက်ကျွန်တော်တို့ကဝေဖန်ကြတယ်ကဲ့ရင်ကြတယ်အရှက်ပွဲတက်ကြတယ်အဲ့လားဟာလူတွေကို shyness ဖြစ်ဆက်နောက်ကျွန်တော်ကလူတွေရဲ့ဒီရှက်ရွံ့တဲ့တဘာဝကိုပျောက်စေခြင်းနဲ့ကုညီခြင်းခုနသုံးမျိုးဝင်ကျွန်တော်ကမလုံးပဲနဲ့ရောင်းမြန်ဖြစ်တယ်အပြုသဘောဆောင်ပြီးအားပေးရမယ်မှားနေတာကိုပြင်ပေးရမယ်ကျွတ်ကျော်တဲ့အရာလို့တော့ one way ပံ့ပိုးမယ်ဆိုတော့ Shyness ကပျောက်သွားပြီးတော့လူရဲ့ကံရည်ယုံကြည်စိတ်ပြည့်တဲ့အောင်မြင်တဲ့သူဖြစ်ပါတယ်။ Okay.ဒီအချက်တရားလို့ပြောတဲ့အခါမှာပေါ့နော်တချို့အောင်မြင်တဲ့သူတွေအတွက်ကတော့အချက်တရားဆိုတာကိုကျင့်သိခါလို့ယူဆပါရစေ။ဒီအောင်မြင်တဲ့သူတွေဟာဆိုလို့ရှိရင်တခါတလေမှအောင်မြင်မှုတန်အောင်မခံနိုင်ကြဘူးပေါ့နော်။ဒီလိုမျိုးအချိန်မှာဆိုလို့ရှိရင်သူတို့ကဘယ်လိုမျိုးလဲဆိုတော့ကိုယ့်ရဲ့ personal ကိုပေါ့နော်ကိုကျင့်သိခါကိုချုပ်ဖောက်တာမျိုးလို့သူအနေနဲ့ဒီလိုမျိုးချုပ်ဖောက်လိုက်တဲ့အခါမှာသူရဲ့အောင်မြင်မှုကိုဆက်လက်ပြီးတော့ထိန်းသိမ်းထားနိုင်အောင်မလားဆိုတာကိုလည်းသိချင်ပါတယ်ရှင်။
တော့ကျွန်တော်တို့ကခုနကျွန်တော်ဆွေးနွေးသွားတဲ့ရှင်းယူခြင်းကတော့မကောင်းတဲ့ရှင်းယူခြင်းပေါ့။ဒါပေမဲ့ကျွန်တော်တို့ကမကောင်းမှုပြုရမှာရှင်းယူတာတော့ကောင်းတယ်။ဟုတ်ကဲ့မကောင်းမှုပြုရမှာရှက်တယ်။မကောင်းမှုပြုရမှာကြောက်တယ်ဆိုတဲ့စိတ်ကတော့ကောင်းမှုဖြစ်တယ်ပေါ့။နောက်ဥမာကျွန်တော်တို့ကမီးဆိုတဲ့အရာကိုဟိုကြောက်တယ်မီးနဲ့ပတ်သက်ဆိုရင်လည်းဆိုတာမားတယ်။နောက်ကျွန်တော်တို့ကဆိုရင်လည်းကြောက်တယ်ဆိုတာပြောတာဒီအမြဲတမ်းမကောင်းတာ။ဒါပေရာပေါ်မှာဆိုရင်တာလေပေရာပေါ်မှာကြောက်တာလေပေရာပေါ်မှာရှက်တာလေတော့ဘူးတည်တော့။နောက်ကျွန်တော်ကကိုယ့်ရဲ့ကိုကျင်းသိက္ခာပြည့်ဝမှုကြောင့်သူတစ်ပါးဝေဖန်မှာရှက်တယ်။ကိုယ့်ရဲ့အပြုပုံမှာတစ်ခုမှာလူတွေမြင်သွားပြီးတော့တောခါမှာရှက်တယ်ဆိုတဲ့စိတ်ပြောတော့အောက်နေစေ။နောက်ကျွန်တော်အဲ့လိုဟာမျိုးတော့တက်တာဒါတော့ကကျင့်ဝတ်ဆိုတဲ့အရာနဲ့တွဲထားတယ်။နောက်ကျွန်တော် ethics ဆိုခေါ်တဲ့ကျင့်ဝတ်ထဲမှာနောက်moral နောက်စာရိတ္တဆိုတဲ့ဘာသာပိုင်းဒီမှာတော့ကျွန်တော်တို့ကလူတွေဒီမကောင်းမှုနဲ့ပတ်သက်ပြီးတော့ရှက်တတ်ရမယ်။အတော့တော့တစ်ခါတည်းမှာဟုတ်တာလို့ဒီအောင်တွေ့ကြောပြောရည်မင်းမရှက်ဘူးလား။မင်းကလုံနေတဲ့ကိစ္စကိုမင်းအင်အားမျိုးတည်သွား။မင်းကလုံနေတဲ့ကိစ္စကိုမနဲ့ဖြင့်ဈာနဲ့တင်းစာဖြည့်မြင့်တဲ့ပုံမှာပေါ်ပြခံရမယ်ဆိုရင်မင်းဘယ်လိုနေမလဲ။ဘယ်လောက်ဒီအချက်ကွဲသွားမလဲ။ဆိုတော့အဲ့ဒီရှက်ရုံချင်းကတော့ကောင်းတဲ့ဘက်ကရှက်တတ်တဲ့အရာပေါ့။နောက်ဒါကြောင့်ကျွန်တော်တို့ကဒီရှက်တဲ့အရာကိုစဉ်းစားတဲ့အခါကျင့်ဝတ်တဲ့ခါကြောင့်နော်ကိုကမမှန်မကန်လုပ်ရကြောင်လူတွေဝေဖန်ကဲ့ရဲ့မှာရှက်တာတော့ပေါင်းနေစိတ်ဖြစ်တယ်။ဒါပေမဲ့ခုနကလို့လူတွေထင်မြင်ချက်ကိုအရာအားလုံးကိုအရင်ဘီယူဆိုင်လို့ပြီးတော့မှန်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 အရာရောဘီယူဆိုင်လို့ပြီးတော့ဝေဖန်မှုတွေကြောင့်နော်ကျွန်တော်တို့ကကြောက်ရွံ့ပြီးတော့ရှက်ရွံ့ပြီးတော့လူတော်တဲ့မတိုးနိုင်တော့တဲ့အဖြစ်မျိုးဆိုနော်မကောင်းဘူးပေါ့။တောင်းကျွန်တော်ကရှက်ရွံ့ခြင်းပါလေ။ညီမဆွေမိတာအရင်ပေါင်းတယ်နှစ်ပိုင်းပေါ့နော်။အဲရှက်ပြင်းရှက်လိုက်တာတော့ရှက်ပြီးတော့မရှက်တဲ့မရှက်လိုက်တဲ့ဘက်ကိုလည်းမရှက်ဖို့တော့ဘက်ကပြုနေတာ။နောက်တော့ကျွန်တော်ကရှင်းရတယ်ဆိုတဲ့စကားမှာအနက်ဒိတ်တွေဖွင့်တဲ့အခါမှာရှုတော့။နော်ခုနကကျွန်တော်က social ဘက်ကပြောတာ။ social ဘက်မှာကြတော့ရှင်းရတယ်ဆိုတာလူတွေနဲ့မပေါင်းချင်။အားကြောင့်မပေါင်းချင်တဲ့လူတွေကသူ့ကိုဘယ်လိုထင်မြင်မလဲဆိုတာကိုတော့အရင်ဘယူဆိုင်။အခုဘယူဆိုင်လို့တော့အဲ့ဒီအပေါ်မှာဆိုးရည်စိတ်ဝင်လာ anxiety ။အဲ့ဒီဆိုးရည်စိတ်ကိုကြောက်ကြွားတနည်းပဲရှိသူလူတွေနဲ့မတွေ့ပါနဲ့။လူတွေကမတွေ့ရင်လူတွေသူ့ကိုအဝေးပဲတော့အဝေးပိုင်းရင်သူလည်းအဆိုးရည်။ရောင်းမြန်ပြောမယ်သူကလူတွေနဲ့တွေ့မယ်ဆိုရင်လူတွေသူ့ကိုဘယ်လိုဝေးပိုင်းမလဲလို့စဉ်းစား။အဲ့ဒီကောင်စဉ်းစားတာနဲ့သူ့မှာဆိုးရည်စီတက်တာ။အဲ့ဒီဆိုးရည်စီတက်လာတဲ့အခါမှာသူ့နောက်ပြေးချင်ပါ။ဆိုတော့ဒါကတော့သူကမာရွင်းနဲ့အဖြစ်သင့်တဲ့ဆိုးရည်နဲ့ပေါ့။ရှက်လို့နဲ့ပေါ့။ဒါကိုကျွန်တော်ကရှက်လို့နဲ့လို့ဒီ psychology မှာတုံးတာ။နောက်ဒါကိုညီမဆွေတွေရဲ့အရာကြတော့နောက်တက်ထိုင်တာကအောင်မှုနဲ့ပတ်သက်ပြီးဘုရားမှဆက်ချင်းချင်းဒါတော့ကျွန်တော်တို့ကလိုအပ်တဲ့အရာဖြစ်ပါတယ်နော်ဟုတ်ကဲ့ပါနောက်ဆုံးအနေနဲ့ဒီကောင်းတဲ့အရာတွေပြုလုပ်ဖို့ရမရှက်ရွံ့ဖို့မကောင်းတာတွေပြုလုပ်ဖို့အတွက်တော့ရှက်ရွံ့ဖို့ပေါ့နော်ဆရာအနေနဲ့လူငယ်တွေကိုဘယ်လိုမျိုးအကြံပြုစကားလေးများမှတ်သားချင်လဲဆိုတာသိပါစေရှင်လူငယ်တွေကကျွန်တော်ကအများနဲ့ပြောပါတယ်နော်ဒါတော့နိုင်ငံအသီးသီးမှာလူငယ်တွေကတိုင်းပြည်ရဲ့အနာဂတ်ဖြစ်တယ်မျိုးဆက်တွေမှာအဲ့ဒါအရေးကြီးဆုံးဖြစ်တယ်ပြောတယ်လူငယ်တွေကျွန်တော်ကလူငယ်တွေပေါ်မှာလုံလောက်အောင်ဘယ်လိုဆိုင်ဖို့တကယ်ပြောအားနေဘယ်လိုဆိုင်ကဲလို့ပြောရလူကြီးတွေကြည့်အောင်လဲဝေဖန်ခဲ့ရတာများတချို့ဆိုရင်အချက်ကိုပြောတယ်နောက်တော့အယူဆတဲ့ကူကအချက်ပွဲမှာသူကနာကြည့်ပြီးပြုတ်ပြင်ပြီပေါ့။နောက်အဲ့ဒါလေးကကျွန်တော်ရဲ့သွေးစားချက်တက်တက်ဖြစ်နေတာ။အချက်ပွဲလိုက်လို့နာကြည့်ပြီးသိုးသက်ပြောင်းလဲသွားတဲ့လူကမပြောင်းရှိနိုင်ဘူး။ရှိတော့ရှိနိုင်မှာ။မယောက်ပဲလေးရှိရှိမှာ။မယောက်နဲ့လေးဖြစ်ဖြစ်မှာ။နောက်တေးရောက်တော့ဆယ်ယောက်ဆယ်လေးတရားအယောက်တရားဘယ်လိုလုပ်ဖြစ်။များပြီးအချက်ပွဲခံရရင်အချက်ပွဲခံရတဲ့သူကပုံရှက်ဒါပဲကျွန်တော်ကရတယ်ဖြစ်တယ်။တကယ်လို့လူကြီးတွေဘက်ကလည်းစဉ်းစားတင်တာကဒီပိုင်းလေးရှိတယ်။လူငယ်တွေဘက်ကလည်းသူများကကိုယ်ဝေဖန်တဲ့အခါပိုင်းခြားတတ်ဘူး။လူတွေရဲ့ကိုယ်မှာဝေဖန်ခြင်းထင်မြင်ခြင်းဟာအမြဲတမ်းအကုန်ဖတ်တာပေါ့။ဘာကြောင့်လဲဆိုလူချင်းချင်းဝေဖန်တာဖြစ်။ကောင်းကင်ကပုံကိုစဉ်းစားမဝေဖန်တော့ကောင်းမှာပေါ့။လူချင်းချင်းဝေဖန်တဲ့အခါဘယ်တော့မှကျွန်တော်စဉ်းစားတင်တာ။လူတယောက်ကလူတယောက်ကိုဝေဖန်တဲ့ပါ့ဦးချီတာပဲ။ဘုရားတော်ကျွန်တော်ကညီမကိုဝေဖန်တယ်ဆိုတဲ့အခါကျွန်တော်မှရှိတာတဲ့အရာအခြေခံပြီးကျွန်တော်ဝေဖန်တာ။ဘယ်သူမှညီမကိုဝေဖန်မကျဲတော့ညီမမှရှိတဲ့အရာပေါ်မှာ base လုပ်ပြီးတော့ကြည့်ပြီးတော့ဝေဖန်တာပေါ့။အဲ့ခါမှာလူကဝေဖန်တဲ့အခါကိုယ်မှရှိတဲ့အရာကိုအခြေပြုပြီးတပတ်တူကအဲ့ဒီအရာရှိတာ။အဲ့ရအားကောင်းတာ။အဲ့လိုကြည့်ပြီးသူကအားဖြစ်ပြီးတော့ကျွန်တော်။အဲ့တော့ကျွန်တော်တို့ဟောဒီပင်ကြေးမှာဒီပေါင်းရတာဟာလောက်တယ်ကုလည်းလောက်တယ်
ဆရာလေးဆုံးကြုံတဲ့ပါလေကျွန်တော်ပြောပြတယ်။ကျောင်းသားတွေဆိုတော့ညံ့နေဆိုတဲ့စကားကတကယ်တော့ဆရာလေးပြောတဲ့နေမှာပါတယ်လို့ကျွန်တော်ကတည်။ဒီဘာကြောင့်လဲဆိုတော့ညံ့မှာတဲ့သူ့အရွယ်အရာသူတယောက်ဒီအရွယ်ဒီအတန်းဒီအနေအထား။နောက်အနေအထားပါထဲဆက်။ကိုယ့်ရဲ့အနေအထားကိုကိုယ့်အနေအထားကိုမေ့ပြီးတော့အချမ်းနိုင်ငံအနေအထားကိုယူပြီးအမြဲတမ်းလိုက်တော့အဲ့တော့ကျွန်တော်ကအနေထားကိုမေ့ရင်ကိုကိုတိုင်းတော့မဟုတ်ဘူးကိုယ်နဲ့မင်းနဲ့ကပို့ပြီ။နောက်ကျွန်တော်တို့ကသူ့ရဲ့အတက်ရွယ်သူ့ရဲ့အနေထားကိုသူ့ရဲ့ရှိတဲ့အနေထားမှာဒီလောက်တိဟုတ်တယ်ကိုကအားမရဒါကနင်းနင်းနေရင်များအောင်ဘယ်လိုလုပ်မလဲ။အလားစဉ်းစားတာက solution ရှာအဲ့လိုမဟုတ်ရင်ကျွန်တော်ကဘာကြောင့်အဲ့လိုနင်းနေရလဲ။ဘာကြောင့်ဒီလောက်ပဲတိရတယ်လဲ။ဘာဖြစ်လို့အဲ့လောက်ညံ့တယ်လဲပြောရင်လူတွေကိုကျွန်တော်တို့ကရှက်စိတ်တွန်းလိုက်တာပေါ့။ဒါကြောင့်မို့ခုနမြန်မာလိုတော့ရှက်စိတ်အင်္ဂလိပ်လို shyness ပေါ့။ဒီ shyness ကများရတဲ့အခါခုကျွန်တော်တို့နမူနာတစ်ခုညီမကြည့်။လမ်းသွားလို့လူကြီးတယောက်နဲ့တွေ့ဆရာဟောင်းတယောက်နဲ့တွေ့တော်မြတ်ထွက်ပြေးတာ။အဲ့တော့မှဘာလို့ထွက်ပြေးတာလဲ။ဆရာကမုန်းလို့လားမဟုတ်ဘူး။အမုန်းနဲ့ပြင်ချစ်တော်ချစ်တာ။တွေ့တော့တွေ့တယ်ဒါပေမဲ့မတွေ့တာ။ဘာကြောင့်တွေ့ရင်ဒီရလေလေကိုဆွေးပြီ။ပြောတော့မယ်သူကတခါလာရင်ဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ဆိုတော့ဒီဝေဝံခါတာကျွန်တော်အရင်များလာတော့ပါအရွယ်ပေါ့ငယ်ငယ်ကလေးကအိမ်မာလေးရောက်ဝေဝံခံခဲ့ရခုအရွယ်ကြီးတစ်ခုရောက်တော့တချို့ဆိုအိမ်အောင်ပြုတ်ကလေးတော့ဝင်ပြီးယာလူတစ်ခုရောက်ခုလည်းဝေဝံခံအောင်မယ်ဆိုသူဓာကြီးတို့သူရင်ဆိုင်တော့အဲ့ဒီကမှခုနကရှောင်းမယ်ရှောင်းမယ်ဖြစ်တယ်ဒါကြောင့်လူကြီးတွေကတော့များရမယ်မသိသူတို့မြင်ဘာကြောင့်အငယ်ထွက်ပြေးလဲသူတို့အဲ့မငယ်ရရအိကိစ္စကိုတည်တယ်။ဒါပေမဲ့ပြောလို့မှမကောင်းဘူး။နောက်ကျွန်တော်တို့ကတွေ့တာနဲ့ကျွန်တော်တို့ယဉ်ကျေးမှုပါ။ချီးမွမ်းခြင်းအားပေးခြင်းကိုမပြောဘဲနဲ့။ဥမာမေးလိုက်တယ်အာဒါတော့တပည့်အောင်တယောက်တည်းမင်းကဘာလုပ်နေလဲ။အာကျွန်တော်ကုမ္ပဏီမှာမန်နေဂျာဖြစ်ပါတယ်။သူကတော့ချီးမွမ်းခံရတာပါပြောတယ်။မင်းဒီတဲ့ရွယ်နဲ့မန်နေဂျာပဲဖြစ်တော့သုံးကြတယ်။ဘာဖြစ်လို့စီနီယာမန်နေဂျာဖြစ်လဲ။ဘာဖြစ်လို့မင်းကချီးမွမ်းဖြစ်လဲ။ဒီကြောင့်မလျာစာမမျိုးစတာအမင်းပြောခဲ့တာလာပြီးစတဲ့အမေကျေအောင်ဆုံးပြေတယ်မှာပါလာအဲ့ကောင်ကကျွန်တော်တို့ကတွေ့ရင်ပေါင်းပေါင်းမပြေးတာဘာဘုန်းကြီးဒီဝေဖန်ချစ်တယ်ကဲ့ရဲ့ခြင်းနေရသူ့ရဲ့စိတ်ကိုသိတယ်နောက်ကျွန်တော်တို့လူတွေကဘုံငယ်ဘုပ္ပဉာဏ်ကိုကျွန်တော်ပြန်လဲမတော်မတရားဝေဖန်ကဲ့ရဲ့တာကိုညှို့ညှို့နဲ့နားထောင်ဘုံညာတပတ်သူရဲ့အပြစ်ကိုပြောလို့မရဘူးလူမှာသူ့ရဲ့အပြစ်စရိုက်တယ်အကျိုးသူကဝေဖန်ကြည့်ရရတာကိုဝါသနာထက်တာတည်။သူကကိုယ်မှအဲ့လိုလုပ်တာ။မိသူ့ကိုမဆိုအဲ့လိုလုပ်။နောက်ဆုံးသူ့မှာမိသားစုရှိသူ့မိသားစုကိုသူဝေဖန်တယ်။သားသမီးဝေဖန်တယ်၊မိန်းမဝေဖန်တယ်၊အစ်သားအမထပ်မလေးတွေမိရဲသူဝေဖန်တယ်။အဲ့တော့ဝါသနာစရဲ့ကြောင့်ဖြစ်တာ။အဲ့ဒါကိုသူကသွားပြီးနားထောင်လို့ကိုယ်မှာ shyness တွေများလာတယ်၊ depression တွေဖြစ်လာတယ်။အဲ့ဒါကိုလိုအပ်ချက်။ဒါကြောင့်ကျွန်တော်တို့ကဒီအစီအစဉ်မှာပြောချင်တာသူဘာလို့ကိုယ်ဘလို့ထင်နေလဲဘလို့မျိုးဟုတ်လားကိုယ်နဲ့ပတ်သက်သွေးသောလို့ဆိုတဲ့အရာကိုလုံးဝပြယူမဆိုင်ဥပ္ပကပြုလိုက်လို့ပြောတာပေါ့ဒါပေမဲ့လည်း 100% ဒါကြီးကိုပဲပြယူဆိုင်ပြီးတော့သူတို့ပြောတဲ့အတိုင်းပဲအကုန်မှန်မှာပဲလို့သွေးနေရင်လည်းပါပါတော့ကျွန်တော်လူတွေကကိုယ်ကိုဝေဖန်တဲ့အခါပြောဆိုတဲ့အခါတေချာပွဲချတတ်နော်ဒီလိုဆောင်ပြီးတော့သုံးသက်စီရင်လို့ဤလမ်းပြီးဝိညာဏလားအပြည့်တဘောနဲ့ကိုယ်ကိုရှုံချကဲရဲ့အပြည့်တင်အချက်ပွဲနေတာလားဒါကိုကိုယ်ကမြင်ပြီးတော့ဒုတိယလမ်းစဉ်လောက်တဲ့သူတွေ negative တမားလို့တတ်မှတ်တယ်ကိုယ့်ဘက်ကရှောင်ချတာဟုတ်သူပဲကိုယ့်ကိုဝေဖန်တယ်အပြည့်ကိုထောက်ပြတယ်ပြီးအပြည့်ကရင်ကိုဖြည့်ရှင်းမဲ့ဤလမ်းကိုပြတဲ့သူမျိုးကိုချောင်းမရှောင်ဘဲနဲ့ကိုယ်ရောအမှုကတက်တယ်။ဘာအဲ့ဒီလူရဲ့ခြင်းယူစားကြဖို့ပဲဖြစ်ရှိတယ်။အဲ့လိုလူရဲ့ခြင်းယူစားကြရမှန်လဲမှန်တယ်။နောက်ကိုကလည်းကိုယ့်ကိုနိမ့်မ်းလဲကိုကတခါလဲပြီးတယ်။ဆိုကိုယ့်အနေနဲ့အဲ့ဒီလမ်းပေါ်မှာလိုက်လျှောက်ခြင်းအဖြစ်ကိုကအောင်မြင်ခြင်းကိုပို့ပို့ပြီးတော့ကျွန်တော်ကတန်ဆန်းလာ။ဘာသူတို့ချက်ကြီးကကျွန်တော်တို့ကကိုကကိုမြင်တာရှိတယ်။ဆိုတော့သူများမြင်တဲ့အမြင်လေးတွေမှာကိုနဲ့ပတ်သက်ပြီးမှန်တာရည်နဲ့အများကြီးမှန်တာလေအများကြီးရှိပဲကျွန်တော်ပြောတာအရာရာမှန်တယ်လို့ပြောတာ။ဒါကြောင့်ကျွန်တော်ခုနပြောတဲ့ဥပမာမြမကိုဝေဖန်ရင်ကျွန်တော်ကကျွန်တော်ဆန်တယ်။အဲ့တော့မှလူကကြောက်ကြောက်စတယ်ဒီမှာ
အဲ့ဆောင်မှာကျွန်တော်ကလက်သူတွေအပေါ်မှာဝေမှန်ခြင်းညာလုံးပြီတော့သူပဲညာလုံးပြီလဲမပါနိုင်တော့ကျွန်တော်ကဟိုကဝေမှန်ခံရနေရမှာရှိခဲ့ရင်လည်းလူဆိုတာနည်းနည်းအားလုံးမှာရှိတယ်တခါတည်းကျွန်တော်တို့ကဝေမှန်ခံရနေရမှာရှိတခါတည်းကျွန်တော်တို့ကသူများကိုဝေမှန်နေနေရမှာရှိအဲ့တော့ကိုကသူများကိုဝေမှန်နေနေရမှာရှိရှိသူများကကိုဝေမှန်နေကိုကဝေမှန်ခံရနေရမှာရှိရှိဝေမှန်တဲ့အကြောင်းအရာဝေမှန်တဲ့ပုံစံအဲ့တော့ကိုယ်ကိုမမှန်ကန်တဲ့ပုံစံနဲ့ဝေဖန်ရင်အဲ့ဒီနေရာမှာပုံရှိအဲ့ဒီလူနာမှာကိုမနေတဲ့တော့။ရောင်းမြန်တဲ့အတွက်ဖြေရှားပြီးတော့မှန်ကန်တဲ့ပုံစံနဲ့ကိုယ့်ကိုတကယ်သုံးသပ်စီရင်လို့စေတနာနဲ့ဝေဖန်ရဆိုတော့ဒီနာမှာကျွန်တော်ရှိတယ်။တောင်းကျတော့အောင်မြင်ခြင်းဆိုတာလူငယ်တလူငယ်နဲ့ဆိုင်တာတော့မဟုတ်ပါဘူး။အဲ့တော့လူငယ်ကအလုံးနဲ့အနာပဲဖြစ်တဲ့အခါမှာသူတို့ကတော့ကိုယ်ကိုပတ်သက်တာ။ဘုသောအယွေတန်းဟာတောင်းကျွန်တော်တို့အများနဲ့ပြောတယ်စီပွားရေးမှာဆိုအသက်ကြီးမှအောင်မြင်သူတွေတောင်းအများကြီးပြောတယ်အဲ့ကမှထင်ရှားတဲ့တရားကတော့ KF စတေကျွန်ကနောက်ပိုင်းရှိကန်စန်တယ်တော့ဒါထင်ရှားတဲ့တက်ကြီးမှအောင်မြင်တယ်မှာတောင်းကျွန်တော်တို့အောင်မြင်ခြင်းဟာလူတိုင်းအတွက်တယ်လူတိုင်းဟာအောင်မြင်ခြင်းနဲ့ထိုက်ဝေးရအောင်မြင်ခြင်းနဲ့မထိုက်တန်တဲ့လူဆိုတော့ရောင်းပါမယ်နောက်ကကိုလည်းအင်္ဂါချုပ်တဲ့ပါစေအောင်မြင်ခြင်းနဲ့ထိုက်တကူပဲကျောင်းတင်ရမယ်တင်ယူရအောင်မြင်တာပေါ့ကျင်သုံးရမယ်တင်ယူကျင်သုံးရုံနဲ့လည်းမအောင်မြင်သေးဘူးဘာကြောင့်လဲတတိယအချက်ကနတ်တိတမားတွေနဲ့ပေါင်းသိင်းနေရင်တင်ယူကျင်သုံးရတယ်အဲ့ဒါကိုမအောင်ဘူးတောင်းကြောင့်ချုပ်လို့ရတာလမ်းနေငယ်လုပ်တယ်သူလုပ်တာရဲ့လမ်းနေနေရာလို့လည်း practice တွေလုပ်တယ်ဒါပေမဲ့ဘာကြောင့်မအောင်မြင်လဲလို့ကြည့်တယ်သူဟာနတ်တိတမားတွေသွားပြီးတော့ရတဲ့နာမည်နဲ့လက်ကလေးသမားတွေနဲ့ဒီမှာနှောင်းများစွာပေါင်းသိနေတယ်။နောက်ကျွန်တော်မမေ့ဘူး။လက်ကလေးသမားတွေနဲ့ပေါင်းသိခြင်းဟာဒီတယောက်တကယ်ကိုချက်ချုံးစေတယ်။နောက်ကျွန်တော်တော့နားလေဒီလက်ကလေးသမားတွေကြောင့်ဖြစ်လာတဲ့ shyness အဲ့လိုကျွန်တော်ဘယ်လိုမျိုးပြောနိုင်လဲဆိုတဲ့အရာလေးကိုဘုရားစီစဉ်ရရင် idea အချို့ရပြီ။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာဒီနေ့မှဆွေးနွေးတက်ဆက်ပေးခဲ့တဲ့ဒီရှယ်ယွန်စိမ့်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပေါ့နော်ဒီကြောင်းရလာကြတဲ့ ethereum တွေအနေနဲ့လည်းသိချင်တာလေးတွေရှိနေမှာပါကြောင်းရလာကြတဲ့ ethereum များရှင်ဒီနေ့မှကျွန်တော်တို့ဆွေးနွေးတက်ဆက်ပေးခဲ့တဲ့ shyness လို့ခေါ်တဲ့ရှယ်ယွန်စိမ့်နဲ့ပတ်သက်တဲ့အကြောင်းအရာတွေကို ethereum တွေအနေနဲ့သိချင်တာလေးတွေရှိမယ်မိကုံးလေးတွေရှိမယ်ဆိုလို့ရှင်ပါဝင်ပြီးတော့မြင်ရလို့ရတယ်ဆိုတဲ့အကြောင်းကိုပြသလို့ပါတယ်မိကုံးနေကိုကျေးဇူးပါတယ်ရှင်ဆရာပြောရတဲ့အတိုင်းပေါ့နော်လူတိုင်းကပတ်ဝန်းကျင်နဲ့ဒီထိုင်ကြတဲ့လူတွေဆိုတော့အကုန်လုံးဝေဖန်ခြင်းနဲ့မကင်းဘူးပေါ့နော်အဲ့ခါမှာအဲ့လိုဝေဖန်မှုတွေကြုံလာတဲ့ခါကြလို့ရှိရင်လုပ်ငန်းမှာဖြစ်ဒီသားစုမှာဖြစ်ပေါ့နော်ဟိုအဲ့ဝေဖန်မှုတွေကနေပြီးတော့ဟိုဘယ်လိုအောင်မြင်ခြင်းတွေကိုအောင်မြင်ခြင်းတွေရဖို့အတွက်ကိုဘယ်လိုကျင့်ကြံနေထိုင်နိုင်လဲလို့ဖြေချင်ပါတယ်ရှင်ဒီမေးခွန်းလေးကကျွန်တော်လုပ်ငန်းခွင်တွေမှာတွေ့ကြုံရတဲ့ပေါ့နော်ကျွန်တော်ခြေတည်တည်ရဖြစ်တဲ့အဲ့တော့ကျွန်တော်ခုနရှေ့မှာဆွေးနွေးခဲ့တဲ့လိုဝေဖန်တဲ့အခါမှာအကြောင်းအရာကိုကျွန်တော်ကနံပါတ်၄ပိုင်းခြားတတ်ဖို့ဝေဖန်တိုင်းလဲမမှန်ဘူးတော့မဟုတ်ဘူးတချို့ကတော့ဝေဖန်တဲ့ခါမှာငင်းငင်းသာသာဝေဖန်တယ်တချို့ကတော့ပိတ်တလေးဘေးဖြစ်ဆိုတာပြင်းပြင်းထန်ထန်တို့တော့ပြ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 ော့ဝေဖန်နေဖြစ်စီပြင်းပြင်းထန်ထန်ဝေဖန်နေဖြစ်စီအလားအကြောင်းတရားတည်းရဝေဖန်တဲ့အကြောင်းအရာမှန်မှန်မှန်ကနောက်ထပ်ဖြစ်တယ်အဲ့တော့ကျွန်တော်ဝေဖန်တဲ့အကြောင်းအရာမှန်တယ်ဆိုရင်တော့ကိုကကျေးဇူးတင်ပြီးတော့ပြုမြင်ရပျော့ပျော့ပဲပျော့ပျော့ပြင်းပြင်းပဲပျော့ပျော့ပို့ဖို့ကိုမမြင်တဲ့အချက်တကူကသူကအခမဲ့ကိုတမင်းသူစားပြီးကိုလာပြောပြတယ်အကျေစုတင်တာနော်တကယ်ဆိုကျွန်တော်တို့ကပွဲကားလိုက်ပါရင်ပညာကားလိုပြရသူကဒီအင်းလာပြောတယ်ဒါပေမဲ့နောက်တစ်မျိုးအကြောတော့အမြဲတမ်းမဟုတ်တာဝေဖန်တတ်တဲ့ရှိတယ်လုပ်ငန်းဝင်နော်ကျွန်တော်တို့ကဆုံးပြွာနေရတာမှရှိတယ်နော်ဒါတဘာဝပဲနော်လောကကြီးကအလင်းနဲ့အမောင်နှစ်မျိုးနဲ့သွားတယ်အမောင်မရှိရင်အလင်းရတယ်အိမ့်ပဲမရှိတော့နောက်ဘယ်အဖွဲ့အစည်းမှလူကောင်းကြီးပဲရှိတဲ့အဖွဲ့အစည်းနိုင်ငံလူမျိုးဆိုတာရှိတယ်အဲ့တော့အဖွဲ့အစည်းတစ်ခုလုပ်လိုက်တယ်ဒါမိသားစုပေါ်မှာပြောတတ်အိမ်မှာဆုံးဖြူတယောက်တော့ပါတတ်တယ်ရင်းနေလို့ black ရှိနော်အဲ့တော့ကျွန်တော်တို့က organization မှာလည်းအဲ့လိုလူရှိတတ်တယ်အမြဲတမ်း negative တစ်ခါပဲမဟုတ်တာတွေပေါ့ဝင်မယ်အဲ့လိုလူတွေတွေ့ရတဲ့အခါမှာကျွန်တော်တို့ကဘယ်လိုလုပ်ရအောင်အဲ့လိုဝင်မတတ်တဲ့သူကကိုနဲ့ဘေးတိုင်းကြောက်ဆိုတော့တိတ်တက်တာမရှိဘူးကိုသူ့ဥစ္စာထူထားမယ်ကိုလို့အဲ့မဲ့ကန်ဆိုးပါအဲ့လူကကိုယ်အကြီးကဲလေးနေလို့ရော။ဘာလို့ကွာနှစ်နည်းပဲရှိတယ်။တနည်းကလုံးထား။တရားပေါ်ကွာအများနဲ့မဟုတ်တာဝေဖန်တယ်။
Kau sejak jauh, bimbing biar le. Jadi aku lekuk malu macam shyness di rumah lagi. Ida apa kasih ini? Anggar ya le. Tiada tiada mian aku. Tiada macam mana tu? Depression itu je lagi. So ini pernah tak niya macam mana? Bahasa utara. Tahu? Lewat bulan niila. Emm, eh niila, mian macam mana? Macam mana? Bajang solo. Tiada apa shampoo utara le. Nau tak niya tu? Nau tak niya mah? Adi dia solan le. Tu ibu biar mian. Memang sekarang, jaga usia, usia ini jaga susu. Nampaknya luar kaya pusu tak. Kalau kita kau macam tu, apa nama orang dia? Siang pagi ni ni tak kurang objek. Lepas tu, kau pun ni ni macam. Kalau bahang kau dah lulus sekolah ni, kau bahagian lu dilum dia buih bana orang kaya. Jadi ni pun kau bah di ni dah lama kesian. Kalau ini kau dah di jauh dah lu. Aumie bi di tempat ni ni ada kudangan lah, tu ko kalau sesat lo, ayah. Kau cakap luah memegang, luri ko nak dia biar dia tiga biar ni macam apa? Ko ni dah ni tu ni dah yang biar ni. Kuma ko ni ni dia tua ko, kau ini pun tiga pun biar ni ya. Biar ni yang suri ya tua ni dah tu kusi lo, ko ni biar kan ni suri ya ko mana ni dah tu kusi tua. Kau cakap luah adik aku mah, ko tu isap biar, ko tuan di tuan lo nak dia. Mimi ye alam, potong alam, potujang alam dia. Tu tak, tu tiada tak, tu tak ada tak. Kuat tak alam yang dia. Ni ada ku, tak ada naik jualan alam. Pukau ni ni ada ku cipta. Kalau jualan, ku yang si dia macam ni aku ni ni macam ku, yang lo pergi tu bersih, tu macam tiada. Yang ini macam tu apa? So organisasi ni ya tu awal ni, yang lo tu lo. Biruan ini dia rasa ni siapa peni yang bersih. Tahu tak kuwe? Kuwa tu mian wibang kane ni ama caca bersih. Kuha mian dalam. Ayam jangan luar di season ni dia smartness success. Smart tu mah success tu. Ayam jangan khusus ni dia jauh yang main mian zati. Belum smart tu amlok. How to be smart? No, alau jangan luka. Sejarah kama ini jauh yang itu kuwa lo di shyness. Then shyness is the same thing. We've been anxiety, so we can see the same thing. Then we can see the same thing. Then we can see the same thing. Then we can see the same thing. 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 Time messes. Kalau manager ni dia tuar lo, tiga orang mewi bermain. Manager ni cie tuar lo, mewi bermain. Kau leh cie dah. Kalau manager ni bermain, macam apa? Dah tu jono dah, lumia aku tu ada leader. Jono kurang, tu lulu ni aja. Jono ni aja jono yang itu jono objek ni aja. Aduh senyap jono tuar cuma aja ha, no di mewi bermain tak ke, kaya tak ke? Negeri kita dah tu dia cie sayu tu. กูเองน่าจะตัวแต่เอาไม่หมดเอาไม่ได้เพียงพอเลยเนาะแจ้งที่เราแจ้งที่สุดที่มากูที่นับตั้งมาจนมาเว้ยตัวมาลีเนี่ยตัวเด็กมาตัวมาลีอ่ะเบี้ยวไปเลยตัวเด็กเงยจริงเลยฮะแต่สกุลเนี่ยเบสีเดียร์ตัวกูดูสุดใจลูกพี่เตี้ยวไปเลยแต่จะมาบ้าพี่ลูกเลยไอ้กมาลีอ่ะเนี่ยทางเนี่ยเอซีไปเลยไอ้ยีดาเลยไม่ใช่บ้าหูเลยทำไมเตี้ยวไปเลยกามา สิ่งใดเด็กขาดจะรู้ไอ้เจ้ามาคุยกับชาวราชีว่าไอ้คลีเรียยาวจ้าลีว่าอะไรเจ้ามาอะไรเอาใจเด็กขาดจะรู้สิ่งใดเอาที่เช็ดตินละไม่คลีเรียแล้วเจ้ามาเสี่ยวไม่จีน่ะดีลมยุบเช็ดคลีเรียน่าเอารมณ์เพียวไม่ใช่เพื่อนเนี่ยเป็นลูกกูยี่ดาวเดินเลยเอาที่กูก็ตัดตีเรียที่เช็ดตินละสุราลีว่าเจ้ามาดีจังนะยังเอาเนี่ยสิ่งใดเจ้ามาเสี่ยวได้ เราบางทีเราจะเราดีมากเลยมาดูเพื่อนเส้นใจเราแต่เราไม่เบี้ยวเราเช็ดเราเพราะไม่เช็ดเราเตะว่าเราไม่ตีหลังจ้าตีหลังแต่กูรู้สิ่งนั้นเตะว่าเราแต่เราไม่รู้เบี้ยวเราถ้าเราจะเราคุณอาสุนีเราเช็ดตายอดีตจะจำยาวิบันใครอ่ะถ้าเราเอ๊ะเบี้ยวเนี่ยเบี้ยวเหมือนมาเตะกูที่กิจจะปวดร้าวเหมือนสุนีตุนี้เป็นเจ้าดาวไปวิบันตาแต่เราที่ ตัวเยียสเซอร์วิบันใครอยากมาเลี้ยงสุราเจ้าเดชเสกอะไรวะเราเดี๋ยวนี้อาจจะจงเชิดเสกสุราเพียบเราเราต้องดีใจอย่างตั้งชื่อมาบอกรู้เลยไม่ยาก
ပေးရတဲ့ချာပေးပြတော့အောင်ကြီးကြီးလာတော့အဲ့ဒီကမှာရှက်တဲ့စိတ်နဲ့ဒါနဲ့ပေါင်းတဲ့အခါမှာနောက်ဆုံးရှောင်ရှားတဲ့စိတ်เนาะကျွန်တော်တို့ရဲ့ယဉ်ကျေးမှုကအများရဲ့ကိစ္စမျိုးမှာအလုံးအကျိုးတင်ကြပေးတဲ့ခြင်းဆိုတော့ကျွန်တော်တို့ရဲ့စနစ်တစ်ခုရဲ့အားနဲ့ချက်ပေါ်အပ်တယ်အကယ်၍ဒီကိစ္စမျိုးကအနောက်နိုင်ငံမှာဖြစ်ခဲ့ပါပြဿနာမှမရှိ အမေရိကန်နိုင်ငံမျိုးမှာဆယ်ကျော်တက်ပုံဝင်ဆောင်ခြင်းအားမအစမ်းကြဘူးအဲ့လိုပြောလို့လဲเนาะအချင်းစာရေးကြတွေမကောင်းတာအားပေးတာတော့မဟုတ်ဘူးဆိုကျွန်တော်တို့ဒီပညာရေးပိုင်ဆိုင်ရာတွေနဲ့ချိန်ထိုးစဉ်းစားကြည့်တဲ့အခါအနောက်နိုင်ငံတွေရဲ့စနစ်ကိုလည်းကျွန်တော်တို့သဘောအကျအကြီးမဟုတ်ကျွန်တော်အမြင်ရသူတို့လည်းတစ်ဖက်ဆုံးရောက်တယ်ထို့သူပဲကျွန်တော်ဒီဘက်စနစ်ကိုကြည့်တဲ့အခါလည်
ชีเนี่ยมีบ้านเสียปะวินเทียนอยู่ตรงเนี้ยมีกูไม่มามาดูอ่ะเนาะบลาวซันเลยสิกูไม่จ้องแจ๊ดกระดาษเนี่ยรู้ตัวเนี้ยไม่เนาะตัวเนี้ยไม่มาเลยเปาะกูไม่จ้าเนาะไม่รู้จะด่ากูเปาะสรุปเลยไอ้นี่เสียกะตลอดเลยจ้องอ้าก็ไม่มาอะมาดูกูขึ้นล่ะอีตนเอาอเมียเนี่ยไม่รู้ตัวเลย ตัวน้องสีเวทตัวน้องลงยิงตัวน้องเล่นปัตตานีอ้วนสีมาได้ยินเรื่องตัวน้องมีอะไรตัวน้องมีบ่อยเลยยังแต่หน้าผิวตัวน้องเนี่ยแบบนี้มาแล้วก็มาผิวตัวน้องอ้าวแทบโยนเลยมามาตัวน้องตัวกูเรียกมาเลยแต่ขันเลยอ่ะตีจะจุดนู้นสินาจีเนาะดูเดียวก็มามาเก่งมาจนรู้ว่าเดี๋ยวเราอีมาไม่รู้เปล่าไม่ใช่มาตัวมาไม่จุดหน้าผิวแต่ประมาณ ดูเรื่องเดียวกันเลือดตัวมาดีกว่าไอ้ที่เดียวมามาเนี่ยเป็นเด็กที่นั่นแต่ตัวกูยังไม่ได้เสียนะเพราะว่าเดียวกันตัวตีอุ้งอาเข็ดด่าลูกอีด่าพี่แม่ลูกเยอะตัวกูเลยไม่รู้เรื่องตัวอาม่าเนี่ยมันมาฆ่าเต๋อไอ้ตัวไอ้ที่เดียวเนี่ยเจ้าอย่างการันตีอย่างนี้น้องเดียวกันกูเลยจู้ลงไหลมีอยู่กูเลยดีอาม่าเนี่ยอยู่แค่นี้ตู้ดีอาม่าเนี่ยมาตู้เย็นเอาได้ยาเตียงกูจะรู้ว่าตู้จะเอาเขา ไอ้ที่มาจรวดต้องเตะตีต้องเตะเฉยเนี่ยไม่รู้กองต้องเชียนตามไม่เล่นสวยอาเป็นมุกตะปูแล้วลงไปตู้ดีอะไรเป็นงานใหญ่ตู้เป็นหาตู้วันนี้เป็นโบราณเก่งแต่เป็นบุกุยจ้าตู้ฮะเป็นรอมาดีมามุกทำมามามาเราเลยเป็นน้องแท้ตู้ลงมาเลยตู้อยู่ลงตู้ยิ่งเตะเลยตู้ยิ่งเตะเพี้ยนตาจงพิจารณาดูแล้วเมื่อกูจะลงพิจารณาจ้า คนเราหมาเลยส่วนนี้มีดาวสุวรรณเป็นเต็มเนี่ยคนเราเลี้ยงเช็ดนี่เป็นหมาลูกเช็ดบางวันนี้ตัวกูลงมาเลยดาวอันเดียร์เช็ดยาของแม่กิจารุแข่งอยู่ดีหรอกกูโบราณจ้าหรอกหมาตัดเด็กปงแสนตัวเนี่ยวิบังแก่เย็นเป็นดีเนี่ยจนเราอาจารย์เสียอีกฮะแต่เก็บย้อนตัวโตเลี้ยงเราดูว่าเนาะเส้นยิ่งสีเอาไปแต่ยังใจยังจะเราดูว่าปะวิ่งที่มาตอนเช็ดเนี่ยเราตัวกูเจ๊อันนี้เนี่ยจะเราลงไป แล้วมันจะเป็นการรอแองจิโอหรือเปล่าแล้วมันจะรู้ว่าเดี๋ยวเนี่ยนะตัวกูอ่ะรอรู้มุ่ยมาตัวเด็กพี่ที่จะรู้เสียดอดเด็กมันจะมีดีน่ารู้เนี่ยดีตัวลูกเย่ยิ่งใหญ่โอ้โอ้บีรอไอ้ยงสักเก็บปีนี้ฉันนี่เลยเป่าเงินเนี่ยแองจิโอหรือเมียพ่อเราดูเลยดูรอรอที่เงี้ยมาไปยังรู้เยอะเลยสุดหรอช่วงแองจิโอหรือชีเนี่ยไม่แม่ พอเดี๋ยวเสียงจวนจริงเนี่ยตุลีตะพาดีอาเนี่ยช่วงเดียวเลยปีนี้เสียงอาชีเดออกไหนสิเสียงอาชีเดมาตัวเอ็มบีละไอ้ประมาณจะน้องรู้ว่าไม่ต้องดีดูเงี้ยเลยไปซ่าเลยเพราะที่เสียจอดเด็กไม่เคยจะดูเงี้ยเลยที่เกิดซ่าลูกกันเจอว่าไปเอาเท่านั้นเพียงอ่ะพอเวลาพี่อาเมย์จะรู้ว่าไปอาดูอาปีนี้อาอาลูกเดียวจะมีน้าโตอาว่าจะมาใครมวยอาชีเดือดูอาชีเดปีนี้อาลูก ถ้าใครปีนี้อาชีพหรืออาชีพมวยอาลูกนี่ถ้าใครจะเล่นเนาะอาจจะคุ้มมากไม่ใช่หรือเปล่าอันนี้จะมาเช็คเป็นเรื่องของเราปีนี้อาลูอาเวียต้องคู่ป้องดีหรอดีกว่าสิอาจารย์เราเล่นไม่มาเลยดีโดนพี่ยิ่งมีว่าสิปฏิเสธมาพี่เนาะยังต้องดีกว่าอีกสักตัวดีกว่าก็จะเกี่ยวที่อยากคุณยิ่งเป็นเนี่ยสุดเลยครับอยู่จังหวะเมสเซจยามยามพี่ ไอ้ก็มาลุ่มยุ่งมาตัวเด็กที่เป็นเสด็จเวลาไม่สวยปุ่นเรียบง่ายแต่เก่งกูเนาะ
ပါကန်ရှင်ကိုရုပ်ပုံကောင်ဆယ်လေးလုပ်မယ်မိမကာကန်ရှင်နဲ့လူလိုက်ပါဘူးသူရဲ့မိဘတိုင်ဝမ်ကိုပါဝမ်းဝေးကိုဆွေးနွေးပေးမယ်ဆိုရင်ကျွန်တော်တို့ကခုနကပြစကြောင်းတဖြည်းဖြည်းတော့ပြောတော့မလက်ရှိချိန်လေးရတော့ကျွန်တော်တို့ရဲ့သင်ကျင်ပေါ့နော်သွေးခေါ်မှုရတော့ဒီလိုမျိုးဖြစ်ရင်ဒီလိုရှောင်ထွက်တာအကောင်းဆုံးဆိုတဲ့အယူဆအရောမြားစုမှာရှိနေတော့ပါပဲနော်အော်တခါတည်းကျွန်တော်ကမေ
เนาะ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 เนา
ဒီပါရီစီယာရီခေါင်းဆောင်တွေကိုအကျူပေးလို့ပါ။သူတို့အဥဆောင်မှုဖြစ်တော့ဒီလိုကိစ္စကြောင့်သူတို့ဘယ်လိုဟန်တယ်လို့။ဒါကြောင့်ကျွန်တော်တို့ကအကျူပေးလို့ပါ။ရောက်တဲ့အခါမှာခုနကလို့ဖွဲ့လူအားတွေအားပညာအားစုထားတဲ့အဖွဲ့ကရင်ချန်နယ်နှစ်ခုနဲ့အကျူပေးလို့မရမယ်လို့။ဘယ်မှာချန်နယ်တစ်ခုကလူကြီးတွေကိုတတ်ခတ်တာ။ဒီပါရီစီယာရီခေါင်းဆောင်တွေကိုအကျူပေးလို့ပါ။သူတို့အဥဆောင်မှုဖြစ